ဝါကနေမြင်ရှိတယ်လေနေချတတ်ပါစေဘတော်မှမရှုံးဘူးကွာဒီလေးရှာတနေ့နေ့မင်းကြောင့်ပြောချိန်မှာလူတွေဝမ်းမြောက်ရစေပါ